Alome Minglava. Myan Crypto ga yashi thare crypto ne patat de tadin rwe ko tin set pe ba me. European Union ye tae de yetun phit twa kha ya de dollar 4000 na metaverse party a chang. 2 ETH de myaw gaung bon lat pat na yi rwe. Dollar 7 million tan je shi de method rwe coin based de yauk la de tadin rwe ko tin set pe twa ba me. Chanaw ga do season tin set tu admin khu phit ba de. ပထမတစ်ပုတ်အနေနဲ့ European Union ရဲ့တည်တဲ့ရည်သွင်းဖြစ်သွားခဲ့ရတဲ့ Metaverse Party ရဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ Metaverse အားဒီနှစ်ပိုင်းတွင်မှာအင်မတန်ကိုခေတ်စားလာနေပါတယ်။နည်းပညာသမားတွေတာမကစီးပွားရေးလုပ်ငန်းတွေ၊ဗန္ဓာရေးအဖွဲ့အစည်းတွေနဲ့အစိုးရတွေကပါ Metaverse ကိုစိတ်ဝင်စားလာနေကြပါတယ်။ Argentina မှာဆိုရင် Metaverse University တောင်ဖွင့်မှုလုပ်နေပြီးတော့ဂျပန်မှာဆိုရင်လည်း Metaverse ကျောင်းဖွင့်မှုစီစဉ်နေကြပါတယ်။ဒါပေမဲ့Metaverse ဆိုတာကလူတိုင်းအတွက်တော့မဟုတ်သေးကြောင်းကို EU European Union ရဲ့လက်လက်ဆက်ဆက်ကျင်းပသွားခဲ့တဲ့ Gala Metaverse Party ကတက်သေးပြသွားခဲ့ပါတယ်။ EU ရဲ့နိုင်ငံခြားအကူအညီပေးရေးဌာနဟာလူငယ်တွေကို Metaverse ရဲ့အကန့်အသတ်မရှိတဲ့အတွေ့အကြုံတွေကိုလေ့လာနိုင်စေဖို့ဆိုတဲ့မဟာရည်မှန်းချက်ကြီးနဲ့အတူဒေါ်လာ4သိန်းလောက်အကုန်ကျခံပြီး Metaverse Party ကြီးကိုစီစဉ်ခဲ့ပေမဲ့ကျင်းပခဲ့ချိန်မှာတော့တက်ရောက်သူ6ယောက်သာရှိခဲ့ပါတယ်။တက်ရောက်ခဲ့သူ6ယောက်ထဲကတယောက်ဖြစ်တဲ့ Bin Chawit ကတော့သူ့ရဲ့အတွေ့အကြုံတွေကို Twitter ပေါ်မှာပြန်လည်မျှဝေခဲ့ပါတယ်။ဗီဒီယိုထဲမှာဆိုရင်ဘာပုံစံတွေမှမသိရတဲ့ Avatar တွေကကမ်းခြေတစ်ခုဘေးက Stage စင်ပေါ်မှာကနေကြတာကိုတွေ့ရပြီးတော့ဘယ်သူမှမရှိတော့ဘူးလားဆိုပြီးတယောက်နဲ့တယောက်မင်းနေကြတာကိုလည်းတွေ့နိုင်ပါတယ်။တကယ်တော့ဒီ Metaverse Party ဟာ2029ခုနှစ်မှာဖွံ့ဖြိုးဆဲနိုင်ငံတွေအတွက်လိုအပ်တဲ့အခြေခံအဆောက်အအုံတွေဖန်တီးပေးနိုင်ရင်မှအသုံးချသွားမယ်။ယူရို300ဘီလီယံရန်ပုံငွေရှာဘွဲရဲ့တစိမ့်တစ်ပိုင်းဖြစ်ပြီးအော်တိုဘာလလယ်မှာ event trailer ထွက်လာတဲ့အချိန်မှာခရဲကဒီ Metaverse Party မှာသုံးမဲ့ပတ်ဆက်တွေကိုဒုက္ခရောက်နေတဲ့နေရာတွေစီကူညီထောက်ပံ့လိုက်တင်ကြောင်းကိုဝေဖန်ထောက်ပြခဲ့ကြပါသေးတယ်။ဒါပေမဲ့ EU ဘက်ကဒီ Metaverse Party ကိုအကောင်အထည်ဖော်ခဲ့ပြီးနောက်ဆုံးမှာတော့တက်ရောက်သူ6ယောက်သာရှိခဲ့တဲ့တဲတဲရေတွန်ပတ်ဆက်ဖြုံပွဲတစ်ခုသာဖြစ်သွားခဲ့ပါတယ်။ဒုတိယတစ်ပုတ်အနေနဲ့2 ETH 10မြောက်ကောင်းပုံလက်ပတ်နိုင်ရတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ BAYC ကတော့နေရာတကာမှာသူတို့ရဲ့မြောက်ကောင်းတွေကိုသုံးဖို့စီစဉ်နေကြပါပြီ။စားတောက်ဆိုင်တွေ၊ရွက်လီတွေကနေအခုဆိုရင်ကိုယ့်ရဲ့မြောက်ကောင်းကိုနိုင်တဲ့မှာအထိမှန်မှန်ကုတ်ပြီးကြည့်လို့ရပါတော့မယ်။ Timex ကသူတို့ရဲ့ BAYC Edition လက်ပတ်နိုင်ရတွေကိုဝယ်တဲ့သူတိုင်းအတွက်နိုင်ရကိုကိုယ်စိတ်တိုင်းကျလုပ်ခွင့်ပေးထားပါတယ်။ဒါပေမဲ့ Customize လုပ်ဖို့အတွက်ဆိုရင်တော့2 ETH လက်ရှိကာလပေါက်စေဒေါ်လာ2500လောက်တန်ကြီးရှိတဲ့ NFT Pass တစ်ခုဝယ်ရမှာဖြစ်ပြီးတော့ဒီဇင်ဘာလလယ်လောက်မှာမှ Time X Website မှာနိုင်ပုံစံကိုကိုယ်စိတ်တိုင်းကျပြင်ဆင်လို့ရမှာပါစိတ်တိုင်းကျပြင်ဆင်ပြီးရင်တော့2023ခုနှစ်ဒုတိယ3လဘက်လောက်မှာကိုယ်စီရောက်လာမှာဖြစ်ပါတယ် Time X က Weathering Nebel ကိုတဖြည်းဖြည်းတိုးဝင်လာပြီးတော့ပြီးခဲ့တဲ့လတုန်းကလည်း Fortnite ထဲမှာ Challenge Release တစ်ခုနဲ့အတူ Metaverse ရဲ့အချိန်ဆောက်ရှောက်သူတွေဆိုပြီးသူတို့ကိုသူတို့ကြင်ညာခဲ့ပါသေးတယ်နောက်ဆုံးတစ်ပုတ်အနေနဲ့မက်သစ်ဝေးတကောင်တဖန်ပြန်လဲနိုးထလာတဲ့သတင်းကိုတင်ဆက်ပေးပါမယ်။မက်သစ်ဝေးတကောင်ရဲ့ wallet ကနေဒေါ်လာ7မီလီယံဘို့တန်ကြီးရှိတဲ့မက်သစ်တွေကို coin base wallet စီလွှဲထားတာကိုတွေ့ရပါတယ်။ဒီမက်သစ်တွေကိုထုတ်ရောင်းဖို့အတွက်လွှဲတာဆိုရင်တော့ဈေးကျလာဖို့ဖြစ်နိုင်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတုန်းက crypto တွေမသိမသားလေးဘူးခဲ့တဲ့အချိန်တုန်းကတောင်မက်သစ်ဟာ10ရာခိုင်နှုန်းလောက်အထိတက်လာခဲ့တဲ့ high gainer တစ်ခုဖြစ်လာခဲ့ပါတယ်။တကယ်လို့ဒီမက်သစ်တွေကိုထုတ်ရောင်းဖို့အတွက်လွှဲတာဆိုရင်တော့မတ်တရဘူးလန်းချောင်းဟာခဏတာရက်သက်သွားနိုင်ပါတယ်။အခုတင်ဆက်ပေးတာကအချက်လက်တွေကိုမျှဝေခြင်းမျှတာဖြစ်ပြီးတော့ဗန္ဓာရေးဆိုင်ရာအကြံပေးချက်လုံးဝမဟုတ်ပါဘူးခင်ဗျာ။ဟုတ်ကဲ့ပါ။ဒါကတော့မြန်ခရစ်တိုကရရှိထားတဲ့ခရစ်တိုနဲ့ပတ်သက်တဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နားဆင်ပေးခဲ့ကြတဲ့သောတာရှင်များအားလုံး trade time မြတ်ကြပါစေခင်ဗျာ။